မင်္ဂလာပါကျမနေရီပါဒီမီယိုမင်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုစုစည်းတင်ဆက်ပေးမှာဖြစ်ပါတယ်တိုင်းမဂဇင်းက2021ခုနှစ်အတွက်ကမ္ဘာလွန်မှုမှုအစီအစဉ်လူပုဂ္ဂိုလ်တရားရွေးချယ်ခဲ့တဲ့စာရင်းမှာကချင်တိုင်းရင်းသူမတ်အက်စတာစင်နော်ရှမ်းနီတိုင်းရင်းသူမတ်အီးတင်ဆောင်မောင်နဲ့အမေရိကန်နိုင်ငံသူမြန်မာအမျိုးသမီးသိပ္ပံပညာရှင်ဒေါ်မီမီအောင်တို့ပါဝင်ခဲ့ပါတယ်မတ်အက်စတာဇီနောနဲ့မတ်အီးတင်ဆောင်မောင်တို့ဟာ February 6နေ့ဆရာနာရှင်စန့်ကျင်ရေးရန်ကုန်တပိတ်ကိုစတင်ဦးဆောင်ခဲ့ကြသူတွေဖြစ်ပါတယ်။လက်ရှိအချိန်ဟာဆရာနာရှင်အမြင့်ပြတ်တိုက်ထုတ်ရေးအတွက်အကောင်းဆုံးအခြေအနေတစ်ခုဖြစ်နေပြီးပြည်သူတွေကရုံကြီးကြီးပူးပေါင်းတိုက်ပွဲဝင်ပေးဖို့မတ်အက်စတာဇီနောကတိုက်တွန်းလိုက်ပါတယ်။ဒါပြည်သူတစ်ရက်လုံးအဖို့အပေါင်းနဲ့ဒီ first set တက်ကိုကျွန်တော်အတူတူကတော်လှန်နေရတာအမတန်ကိုစိတ်ခွန်အားတက်စရာဖြစ်ပါတယ်။ဆိုတော့ပြည်သူတစ်ရက်လုံးပါဝင်တဲ့တိုက်ပွဲမို့လို့နိုင်မယ်လို့ကျွန်တော်အနေနဲ့ယုံကြည်တယ်။အာကျွန်တော်တို့ပြည်သူလူထုတရားလုံးလည်းဒီတိုင်းပဲကျွန်တော်တို့ယုံကြည်ပြီးတော့မှဆက်ပြီးတော့မှအရှောင်လန်းစေချင်တယ်ဒီတိုက်ပွဲကိုဆက်ပြီးတိုက်စေချင်တယ်တိုင်းသားတော်လိုင်းတက်တွေဟာနှစ်ပေါင်း80ကျော်ကြာဆရာနာရှင်စန့်ကျင်တိုက်ပွဲဝင်ခဲ့ရပြီးတိုင်းသားပြည်သူတွေဟာဘဝကိုစင်စင်ရဲရဲဖျက်ဆီးခဲ့ရပါတယ်စစ်တပ်ရဲ့သွေးခွဲအုပ်ချုပ်မှုကြောင့်မညီမညွတ်ဖြစ်ခဲ့ရာကနေအခုချိန်မှာတော့ညီညွတ်မှုအားကောင်းဆုံးအခြေအနေကိုရောက်လာတဲ့အတွက်ဒဏ္ဍာရီများမှုကိုဦးတည်ပြီးဖက်ဒရယ်စနစ်အတွက်တိုက်ပွဲဝင်သွားမယ်လို့မတ်အက်စတာဇီနောကပြောပါတယ်အခု2021မြန်မာနေဦးတော်လိုင်းရာဒီနှစ်ပေါင်း80ကျော်ကြာရှည်ရတဲ့ပေါ့နော်မြန်မာပြည်တွင်းဖက်စစ်တော်လိုင်းတမိုင်းကြောင်ရဲ့အရေးကြီးတဲ့ဒါတမိုင်းအစိပ်ပိုင်းတစ်ခုဖြစ်ပါတယ်။ဆိုတော့အခုလိုမျိုးအရေးပါတဲ့တမိုင်းတစ်စစ်ချိုးမှာကျမအနေနဲ့ကျမတို့လူငယ်တွေအနေနဲ့ကာယညာနာခွန်အားပြည့်ဝနေသေးတဲ့ဒါလူငယ်တူဖြစ်နေတာဟုတ်ကဒါခေတ်ကထန်းတင်ပေးတဲ့တမိုင်းပေးတာဝန်ဖြစ်တယ်လို့ကျမခံယူပါတယ်။မတ်အက်စတာဇင်တို့ဟာဆရာနာရှင်စန့်ကျင်ရေးစစ်ဘေးရှောင်ဒုက္ခသည်တွေကိုအကူအညီပေးရေးဖက်ဒရယ်ရေးတို့အတွက်အချိန်ဆနစ်ကျော်တကြွလှုပ်ရှားခဲ့တဲ့ကချင်တိုင်းရင်းသူဖြစ်ပါတယ်။မတ်အက်စတာဇီနောဟာလက်ရှိချိန်မှာစစ်တင်တန်းတက်ရောက်နေပြီးရာရခန့်ကန့်လာကနေစစ်ကောင်စီကိုစန့်ကျင်တိုက်ခိုက်သွားမယ်လို့ဆိုပါတယ်။ကျွန်တော်တုဒ္ဒချမ်းသာပါ။နိုင်ငံတော်တိုက်ပွဲပုဂ္ဂိုလ်ကိုမန္တလေးတိုင်းတရားလွှတ်တော်မှာဆွဲဆိုထားတဲ့အာဂရိမှုလေးမှုကိုအောက်တိုဘာလ10ရက်နေ့မှာစတင်စစ်ဆေးသွားမှာဖြစ်ပါတယ်။ဒီသတင်းကိုတော့တုဒ္ဒချမ်းသာကပေးပို့ထားတာပါ။နိုင်ငံတော်တမင်ကပုဂ္ဂိုလ်ဒေါန်ဆန်းစုကြည်ကိုစစ်ကောင်စီကမန္တလေးတိုင်းတရားလွှတ်တော်မှာဆွဲဆိုထားတဲ့အာဂရီလိုက်စားမှုတိုက်ဖြတ်ရေးဥပဒေအမှု၄ခုကိုအောက်တိုဘာ10ရက်နေ့မှာစတင်စစ်ဆေးဖို့စက်တင်ဘာ18ရက်နေ့မှုကင်းစီမံခန့်ခွဲမှုအစည်းအဝေးမှာဆုံးဖြတ်လိုက်တယ်လို့ရှင်းနေဦးခွန်မောင်တော်ကပြောပါတယ်။အောက်တိုဘာ10ရက်နေ့မှာတရားလူတွေကိုစတင်စစ်ဆေးမှာဖြစ်ပြီးတပတ်ကြာတခါတောက်ကြနေတိုင်းရုံချင်းခေါ်သွားမှာဖြစ်ပါတယ်။စက်တင်ဘာ18ရက်နေ့မှုကင်းစီမံခန့်ခွဲရေးအစည်းအဝေးကိုနေပြည်တော်မှာပြုလုပ်ခဲ့တာဖြစ်ပြီးမန္တလေးတိုင်းတရားလွှတ်တော်တရားသူကြီးတယောက်ပါဝင်ခဲ့ပါတယ်။မန္တလေးတိုင်းတရားလွှတ်တော်မှာအမှုဆွဲထားတာဖြစ်ပေမဲ့နေပြည်တော်စပူတီလိချမ်မတ်တဲ့အထူးတရားရုံးမှာပဲအမှုတွေကိုစစ်ဆေးတော်မှာဖြစ်ပါတယ်။မှုကိုတရက်နေတော့ကပတ်ကျော်တောက်ချာနေကိုပြန်ချိန်လိုက်ပါတယ်။ဟိုတရက်လို့ပဲကိုစစ်မင်းစာတင်လို့ပြောပါတယ်။အဲ့တော့မှုတိုင်းအမှုတိုင်းရမှုလေးမှုစလုံးကိုတောက်ချာနေတိုင်းပေါ့ဗျာ။တပတ်ချာတောက်ချာနေတိုင်းစစ်သွားပြီလို့ဖိန်တရားလွှတ်တော်တရားသူကြီးကပြောပါတယ်။စစ်တယ်မနေနေပြည်တော်မှာစစ်မှာပေါ့။အဂလီမှုတွေမှာနေပြည်တော် NLD ဥက္ကဋ္ဌဦးမင်းသူလည်းပါဝင်နေတယ်လို့စစ်ကောင်စီကဆွဆွဲထားတာကြောင့်ဦးမင်းသူအတွက်ရှင်းနေကိုယ်တည်းလွှဲစားတင်သွင်းမှုလည်းရှိနေပါတယ်။ရန်ကုန်တိုင်းတရားလွှတ်တော်မှာဆွဲဆိုထားတဲ့အဂလီမှုတစ်ခုကိုလည်းနေပြည်တော်မှာပဲစစ်ဆေးဖို့ဖြစ်လာနိုင်ပြီးအကျိုးအကြောင်းအကြီးအကျယ်ကိုတော့မသိရသေးဘူးလို့ရှင်းနေဦးခမောင်တော်ကပြောပါတယ်။စစ်ကောင်စီကဆွဆွဲထားတဲ့အဂလီလိုက်စားမှုတိုက်ဖြတ်ရေးဥပဒေအမှု၅ခုအတွက်ရှင်းနေတွေကိုပါဝင်လွှဲစားမှာဒေါက်ဆန်းစုကြည်ကစက်တင်ဘာ14ရက်နေ့မှာလက်မှတ်ရေးထိုးခဲ့ပြီးစက်တင်ဘာ18ရက်နေ့မှုကင်းစီမံခန့်ခွဲရေးအစည်းအဝေးမှာတရားရုံးကလက်ခံရယူခဲ့ပါတယ်။မန္တလေးတရားတိုင်းတရားလွှတ်တော်ကတရားသမီးတယောက်လာရုံးခိုင်ပါတယ်။သူကနေပြီးတော့အဲဒီကိုယ်စားလှယ်စာလေးကိုလက်ခံပါတယ်။ဦးမင်းသူရဲ့ခြေမှုရဲ့မှာပါတယ်။ဦးမင်းသူရဲ့ကိုယ်စားလှယ်စာ၊ရှင်းနေကိုယ်စားလှယ်စာတင်ဖို့ပြောပါတယ်။အဲ့တော့ကျွန်တော်တို့ကဦးမင်းသူရဲ့ရှင်းနေကိုယ်စားလှယ်စာရပြီ။ဒါပေမဲ့အဲ့ဒီပါမသွားလို့နောက်ရုံးစီရမှာတင်ပြောပါတယ်။သူကလည်းကိုယ်ပြေးပါတယ်။နိုင်ငံတော်တာဝန်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကို February 10ရက်နေ့ကစတင်ပြီးစစ်ကောင်စီကပုံမှန်6ခုနဲ့တရားဆွဲခဲ့တာပါ။ဇွန်လ9ရက်နေ့မှာရန်ကုန်တိုင်းတရားလွှတ်တော်မှာအာဂရီလိုက်စားမှုတပ်ဖြတ်ရေးဥပဒေပုံမှန်55နဲ့အမှုထပ်ဖွင့်ခဲ့ပါတယ်။ဇူလိုင်10ရက်နေ့ရုံးချိန်မှာတော့ဒေါက်ဆန်းစုကြည်ကိုစစ်ကောင်စီကမန္တလေးတိုင်းတရားလွှတ်တော်မှာအာဂရီပုံမှန်အမှု၄ခုနဲ့ထပ်မံဆွဲဆိုခဲ့တဲ့အတွက်ဒေါက်ဆန်းစုကြည်ရင်ဆိုင်နေရတဲ့အမှုစုစုပေါင်း17မှုအထိရှိနေပါတယ်။ကျွန်တော်တုဒ္ဒချမ်းသာပါ။မြန်မာနိုင်ငံမှာပြီးခဲ့တဲ့9လခွဲကျော်အတွင်းအနာသိစစ်တပ်ကပြစ်ခတ်တပ်ဖြတ်မှုကြောင့်အပြစ်မဲ့ကြဆုံးပြည်သူ1108ယောက်ရှိလာပြီလို့နိုင်ငံရေးကျင်းသားများကွန်ရက်စောင့်ရှောက်ရေးအသင်း AAPP ကထုတ်ပြန်ပါတယ်ဒီစီးရင်ဟာပြီးခဲ့တဲ့ February 10ရက်နေ့ကနေ September 18ရက်အထိ
APB ကကောက်ယူမှတ်တမ်းပြုစုထားတာဖြစ်ပြီးအမှန်တကယ်ကြဆုံးသူဟာဒီထက်ပိုနိုင်တယ်လို့ဖော်ပြထားပါတယ်။ရွေးဦးကျော်လည်းကာလအတွင်းပြည်သူ 8,228 ယောက်ဖမ်းဆီးခံခဲ့ရတာ 6,591 ယောက်ကတော့လက်ရှိဖမ်းခံထားရဆဲဖြစ်ပါတယ်။အဲ့ဒီထဲက286ယောက်ကတော့ထောင်ထဲချမှတ်ခံထားရပါတယ်။ပြည်ထောင်စုခံရသူတွေကအသက် 18 နှစ်အောက်ကလေး2ယောက်အပါဝင်26ယောက်ကတော့တည်တံ့ချမှတ်ခံထားရတယ်လို့ပြောပါတယ်။အမှုပဲခံထားရပြီးဖမ်းဝရန်ထုတ်ခံထားရတဲ့အတွက်တင်းရှောင်နေရသူအရေအတွက်ကတော့1984ယောက်ရှိနေပါတယ်။သူတို့တွေကမျက်ကွယ်သေးတဲ့ချမှတ်ခံထားရသူ39ယောက်၊138ယောက်ကတော့တခြားပြည်ထောင်ချမှတ်ခံထားရပါတယ်။သေတဲ့ချမှတ်ခံထားရသူစုစုပေါင်းကတော့65ယောက်ရှိခဲ့ပြီဖြစ်ပါတယ်။မွန်ပြည်နယ်မှာစက်တင်ဘာလ18ရက်နေ့တရက်ထဲစစ်တပ်ပိုင်းမိုက်ဒဲတာဝါတိုင်းနှစ်တိုင်ဘုံခွဲဖြက်စီခံခဲ့ရတယ်လို့ဒေသခံတွေက DBB ကိုပြောပါရယ်ဘီလီမြို့နယ်ကော့ဂရုတ်ဂျေယာကမိုက်ဒဲတာဝါတိုင်းကိုစက်တင်ဘာ18ရက်ည8နာရီလောက်မှာအမည်မသိလူတစုကဘုံခွဲဖြက်စီခဲ့တာပါဒါအပြင်ရေးမြို့နယ်ကြောင်ပီကြောင်တောင်ပိုင်းဂျေယာနီကမိုက်ဒဲတာဝါတိုင်းကိုလည်းမနေ့ည9နာရီလောက်မှာရေးမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကဘုံခွဲဖြက်စီခဲ့ပါတယ်ဘုံခွဲဖြက်စီခံရတဲ့မိုက်ဒဲတာဝါတိုင်းနှစ်တိုင်လုံးပျော်ကြဖြစ်စီတာမရှိပေမဲ့မီးစက်နဲ့ဆက်သွယ်ရေးဆက်ပစ္စည်းတွေထိခိုက်ပျက်စီးသွားခဲ့ပါတယ်။မိုင်းချဲတာဝါတိုင်းဟာအာနာသိန်းစစ်ကောင်စီကလုံခြုံရေးချထားတဲ့ကြားကနေဘုံခွဲဖြက်စီးခံလိုက်ရတာဖြစ်ပါတယ်။ဘုံပြည်တယ်မှာတော့ပြီးခဲ့တဲ့စက်တင်ဘာလ17ရက်နေ့ကတိုက်ချုံမြို့နယ်အင်ကဘိုကျွေးရွာကမိုင်းချဲတာဝါတိုင်းဘုံခွဲဖောက်ဖြက်စီးခံရပါတယ်။ဒါကြောင့်မွန်ပြည်နယ်အတွင်းမှာစစ်တပ်အာဏာသိမ်းပြီးနောက်ပိုင်းဘုံခွဲဖြက်စီးခံရတဲ့မိုင်းတာဝါတိုင်းသုံးနိုင်ရှိသွားပြီဖြစ်ပါတယ်။ NUG အစိုးရကခုခံတွန်းလှန်စစ်ပွဲစတင်ကျင်းပတဲ့စက်တင်ဘာလ9ရက်ကစပြီးမြန်မာတနိုင်ငံလုံးကမိုင်းတဲဆက်သွယ်ရေးတာဝါတိုင်းပေါင်း 2,000 ကျော်ရှိတဲ့အနက်ဒေသဆိုင်ရာ PDF တွေကမိုင်းတဲတိုင်ပေါင်း 80 လောက်ကိုဖြက်စီးထားပါတယ်။မိုင်းတဲဆက်သွယ်ရေးတာဝါတိုင်းတွေဖြက်စီးခံရတဲ့အတွက်လူပေါင်း5သိန်းလောက်အင်တာနက်ပေးရကြတော့ဘူးလို့မိုင်းကျဲကုမ္ပဏီပြောရေးဆိုခွင့်ရှိသူကဖြိပမီဒီယာတခုကိုပြောကြားထားပါတယ်ရှင်။မကွေးတိုင်းရေစကြိုမြို့အဝင်မှာစက်တင်ဘာလ18ရက်နေ့ညကစစ်ရင်တန်းကိုရေစကြို PDF ကမိုင်းခွဲတိုက်ခိုက်ခဲ့ရာစစ်ကောင်စီတပ်ဖွဲ့က10ယောက်ထက်မနည်းသေဆုံးပြီးအများအပြားဒဏ်ရာရခဲ့တယ်လို့ရေစကြို PDF တပ်ဖွဲ့ကပြောပါတယ်။ရေစကြိုမြို့အဝင်မှာမနေ့ည 9:45 မိနစ်လောက်ကစစ်ကောင်စီတပ်တွေဟာစစ်ကားနှစ်စီးဆိုင်ကယ်တွေနဲ့ကင်းလင်းနေတာကိုရေစကြို PDF တပ်ဖွဲ့ကမိုင်းခွဲတိုက်ခိုက်ခဲ့တာပါ။မိုင်းခွဲပြီးနောက်စစ်ကောင်စီအုပ်စုဘက်က RPG ၈လုံးလောက်နဲ့လက်နက်ငယ်တွေနဲ့ပြန်လည်ပစ်ခတ်ခဲ့ပေမဲ့ရေစကြို PDF ဘက်ကအထိခိုက်ကြဆုံးမရှိဘဲအောင်အောင်မြင်မြင်နဲ့စုခွာနိုင်ခဲ့တယ်လို့ရေစကြိုမြို့နယ် PDF ကောင်ဆောင်က DBB ကိုပြောပါရယ်။ရေစကြိုမြို့နယ်စန့်သစ်ရွာကမှစက်တင်ဘာလ၈ရက်နေ့ညနေပိုင်းကလည်းမခုတ်ဘူးဘက်ကနေထွက်လာတဲ့စစ်ရင်တန်းကိုရေစကြို PDF တပ်ဖွဲ့ကမိုင်းခွဲတိုက်ခိုက်ခဲ့လို့စစ်ကောင်စီဘက်က3ယောက်သေဆုံးခဲ့တယ်လို့သိရပါတယ်ရှင်။လက်ရှိအချိန်ထိမြန်မာနိုင်ငံမှာ COVID-19 ကြောင့်သေဆုံးသူစုစုပေါင်း 16,544 ယောက်နဲ့ရောဂါကူးစက်ခံရသူစုစုပေါင်း 4,428 ယောက်ရှိခဲ့ပြီဖြစ်ပါတယ်။တရက်ထဲ COVID-19 အတည်ပြုလူနာသစ် 2,100 ကျော်နဲ့85ယောက်ထပ်ပြီးသေဆုံးခဲ့တယ်လို့စစ်ကောင်စီရဲ့ကျန်းမာရေးဝန်ကြီးဌာနကစက်တင်ဘာ18ရက်နေ့ညပိုင်းမှာထုတ်ပြန်ပါတယ်။ဒီစစ်ဆေးမှုဟာအာဏာဖီဆန်ရေးလှုပ်ရှားမှုစီရီယံမှာပါဝင်နေကြတဲ့ဆေးရုံတွေ၊တပ်ခွဲစစ်သက်ခန်းတွေမှာမပါဝင်ဘဲစစ်အုပ်စုလက်အောက်ခံတပ်မတော်ဆေးရုံတွေအများစုမှာစစ်သက်စစ်ဆေးခဲ့တာမို့ရောဂါကူးစက်မှုရဲ့တိကျတဲ့ပမာဏအတိုင်းအဆကိုတော့မသိနိုင်သေးပါဘူး။ထုတ်ပြန်ချက်တွေထဲမှာတော့ပြည်ကနေ24နာရီအတွင်းဓာတ်ခွဲနမူနာ 22,800 ကိုစစ်ဆေးခဲ့တာမှာရောဂါကူးစက်မှုအသစ် 2,189 ယောက်တွေ့ရှိခဲ့တာမို့ပိုးတွေ့နှုန်းဟာ 6,600 ခန့်ကျော်ရှိနေပါတယ်။ရောဂါပြန်လည်ပျောက်ကင်းသက်သာလာလို့ဆေးရုံကစင်ွေရသူအရေအတွက်ကတော့ 2,192 ယောက်ရှိနေတယ်လို့ဆိုပါတယ်။လက်တလုံးရောဂါကူးစက်မှုတွေမြင့်တက်နေတာကြောင့်နိုင်ငံတော်စာတင်ကြောင်းတွေပိတ်ထားသလိုရောဂါကိုထိန်းချုပ်နိုင်ဖို့အများပြည်သူရုံပေးရဲ့အဖြစ်စက်တင်ဘာလကုန်အထိတိုးမြင့်သတ်မှတ်ထားကြောင်းစစ်ကောင်စီကကြေညာထားပါတယ်။ဒါအပြင်ယောဂကုသမှုများတဲ့နိုင်ငံတော်မြို့နယ်ပေါင်း120ကျော်ကိုလည်းစတေတ်ဘုံအမိတ်ထုတ်ပြန်ထားပါတယ်ရှင်။မကွေးတိုင်းကျန်းမာရေးဌာနမှမွေစိဖြည့်စိပြက်လက်နေတယ်လို့ဝန်ထမ်းတယောက်က TVB ကိုပြောပါတယ်။အခုလိုမိုးရသည်ဟာကြောင်သူတွေအတွက်မိုးအန္တရာယ်အရှိဆုံးကာလဖြစ်ပြီး
အခုလိုချိန်မှာငွေစိတ်ဖြည့်ဆည်းပြက်လက်တာဟာတောင်သူတွေအတွက်အတော်ဆိုးွားပါတယ်လို့အဲ့ဒီဝန်ထမ်းကပြောပါတယ်။မကွေးတိုင်းဆေးရုံကြီးမှာတော့ငွေစိတ်ဖြည့်ဆည်းအလုံး40ပဲရှိပြီးမြို့နယ်ဆေးရုံတချို့မှာတော့လုံးဝပြက်လက်နေတယ်လို့သိရပါတယ်။လူနာတယောက်ကိုလေးချိန်ပေါ်မူတည်ပြီးငွေစိတ်ဖြည့်ဆည်း15လုံးကနေအလုံး30လောက်အထိလိုအပ်တယ်လို့လည်းပြောပါတယ်။ဖြစ်ကြတဲ့ရာသီတွေကတော့ဧပြီကနေဇွန်လအထိဖြစ်ပြီးမကွေးတိုင်းနဲ့မန္တလေးတိုင်းတို့မှာတော့အောက်တိုဘာလအထိဖြစ်များတာပါ2019ခုနှစ်စစ်တမ်းတွေကလူဦးရေတသိန်းမှာ15,000လောက်ဖြစ်ပွားပြီးဆရာခိုင်နှုန်းကသိဆုံးတယ်လို့သိရပါတယ်တရင်လုံးလက်ခွဲနဲ့စီစဉ်မှုကိုထိတ်ချုပ်ဖို့စစ်ကောင်စီကတရင်သမားဟောင်းတွေကိုချိတ်ချောက်ပြီးဖမ်းဆီးနေပါတယ်ဒီတရင်ကိုတော့တုတ်တချမ်းသာကပေးပို့ထားပါတယ်ရှင်အရင်ကတည်နှောက်လောက်ခဲ့ဘူးတဲ့ကိုမှုအိမ်စောမတ်တူစာကိုဝေလင်းမတ်ထထနဲ့တည်င်းအဲ့ဒီတာဟောင်းကိုမျိုးသားညို9ယောက်ကိုစစ်ကောင်စီကစက်တင်ဘာဒုတိယပတ်ထဲမှာစက်တိုက်ဖမ်းဆီးခဲ့တာပါစစ်ကောင်စီကအလုံးစက်လုံးနေတဲ့တည်နှောက်တွေလည်းမကပဲအလုံးမလုံးတော့ပဲနှာထားတဲ့တည်င်းသမားဟောင်းတွေကရည်ရွယ်ချက်ရှိရှိချင်းချောက်ဖမ်းဆီးနေတာဖြစ်ပါတယ်ပြည်တွင်းကတည်င်းတွေစီစစ်မှုနှိကွေးအောင်နဲ့လွတ်လပ်စွာတည်င်းဖော်ပြခွင့်ကိုထိန်းချုပ်ဖို့စစ်ကောင်စီကရည်ရွယ်ဖမ်းဆီးနေတာဖြစ်တယ်လို့တည်င်းစာဆရာတယောက်ကတုံ့တက်ပါတယ်မြန်မာတနိုင်ငံလုံးမှာစက်တင်ဘာလတွင်အဖမ်းခံရတဲ့တည်င်းသမား10ယောက်ထက်မနည်းရှိနေတာဖြစ်ပါတယ်မြန်မာတလုံးဖမ်းခံရမှာတည်င်းစာမလုပ်တော့တဲ့ဟိုကကုမ္ပဏီတန်းတယ်ပေါ့နော်သူကမြန်မာမှာဟိုရောင်းလုပ်ခဲ့တာပါတယ်ဒါပေမဲ့သူဒီမီဒီယာတင်နန်းတဲ့နောက်ပါတော့ဒီတည်င်းကြီးတဲ့ခါနဲ့မဆိုင်တဲ့ဟာမှာပြီးဟိုတည်င်းကြီးကတော့ပြန်မှာညက်နေချီပြီးတော့ဒီထဲကြာမှာသူတော့အဲ့ဒါကိုဟိုသူ့ကိုမြန်မာအနေနဲ့ရေးချပြီးအဲ့ဒီမျိုးလုံးနေတယ်လို့ယူဆနေတယ်တော့ဖန်တာတော့ဒါရီကတော့မကွန်မန့်လွှဲမှားနေတယ်လို့ကျွန်တော်မြင်တယ်ဒါရီကတော့မဖြစ်သင့်ဘူးလို့ထင်တယ်တည်င်းရတဲ့သူပဲဖြစ်ဖြစ်တည်င်းတက်ပုံနဲ့ဗီဒီယိုရိုက်ကူးတဲ့သူပဲဖြစ်ဖြစ်အလုံးဆက်လုံးနေတာဖြစ်ဖြစ်မလုံတော့ပဲရန်နာထားတာပဲဖြစ်ဖြစ်စစ်ကောင်စီကဖမ်းညင်းတယ်လို့ဖမ်းနေတာဖြစ်တယ်လို့တက်ပုံတည်င်းနောက်ဟောင်းတယောက်ကပြောပါတယ်ရန်ကုန်မြို့မှာညပိုင်းချိန်အဲ့စင်းကိုအကြောင်းပြပြီးစစ်ကောင်စီကနေအိမ်တွေကိုဝင်ရောက်စစ်ဆေးဖမ်းဆီးတာတွေဇက်တိုက်ပြုလုပ်နေပါတယ်ဒီမှာအများကြီးဒီဆိုင်ကြီးကြီးတော့ကိုယ်ကိုကျဲဖြစ်အောင်လို့ပဲပြောလို့ရမယ်အဲကြာတော့ဘာမှတော့ပြောလို့မရဘူးဘာလို့ဆိုတော့အချိန်မီဝင်ဖမ်းနိုင်တဲ့နေတာဘာမှမဟုတ်အဲ့စင်းဘာညာကျဲခိုင်းနေတယ်ဘာမှမဟုတ်သူအကြောင်းပြချက်ကောင်းမှုရှိပဲနဲ့တရင်အောင်ချက်တာနဲ့ဝန်ဆိုင်နေတဲ့လူတိုင်းမှာတရင်အောင်ကိုယူဆက်ပြီးပါလို့ပဲပြောချင်တယ်ကျွန်တော်တို့ဘာမှပြောရမလို့ရစစ်ကောင်စီကပြည်တွင်းကတည်င်းတဲ့အခြေအနေမှန်တွေကိုပြည်သူနဲ့နိုင်ငံတကာကမသိအောင်ဖုံးကွယ်ဖို့ကြိုးစားနေပေမဲ့ဓာတ်ပုံတည်င်းတွေဗီဒီယိုတွေကတော့လူမှုကွန်ရက်ဆာမျက်နှာတွေမှာဇက်တိုက်ထွက်ပေါ်နေစေဖြစ်ပါတယ်။ဒီအခြေအနေကတည်င်းသမားတွေရဲ့လက်ချက်လို့ခံမှန်ပြီးတည်င်းအလုပ်ဆက်လုပ်တဲ့သူကိုရောမလုပ်တဲ့သူကိုရောစစ်ကောင်စီကလိုက်လံဖမ်းဆီးနေတာဖြစ်ပါတယ်။တည်င်းသမားကတော့လက်ရှိရှိနေတဲ့အမှန်တရားကိုသိနေတာ။အဲ့ဒီအမှန်တရားကိုတစ်ဖက်ကဖုံးကွယ်ခြင်းတို့တည်င်းသမားတွေကိုပြောမှာအဲ့ဒီ information တွေမပြောင်းအောင်သူတို့ရဲ့လုပ်နေတဲ့ဥစ္စာတွေကိုတခြားဘယ်သူမှမသိအောင်လို့ဒါပြင်သားပြည်ရဲ့လို့လည်းကျွန်တော်မြင်ပါတယ်ကြမ်းဘက်စစ်ကောင်စီအာဏာသိမ်းပြီးတဲ့နောက်ပိုင်းဖမ်းခံရတဲ့တည်င်းသမား90ကျော်အထိရှိလာခဲ့ပြီးဒီရက်ပိုင်းအတွင်းမှာတည်င်းသမားဟောင်းတွေကိုလိုက်လံရှာဖွေဖမ်းဆီးတာတွေပိုများလာခဲ့ပါတယ်။ဩဂတ်စ်လ16ရက်နေ့လုံကဝိုင်းရင်တည်င်းသားဆရာဦးစီသူအောင်မြင့်ရဲ့တည်င်းတော်မတ်ထထခိုင်တို့ကိုဖမ်းဆီးပြီးပုံမှန်905ကကြီနဲ့စစ်ကောင်စီကတရားစွဲဆိုခဲ့ပါတယ်။ဖမ်းခံရတဲ့တည်င်းသမားတွေကိုစစ်ကောင်စီကဘယ်စစ်ကြောရေးဘယ်အကျဉ်းထောင်ကိုပို့ရဲဆိုတာရှေ့နေတွေကလိုက်လံစုံစမ်းပေမဲ့တည်င်းအတိအကျမရတဲ့အခြေအနေနဲ့ကြုံတွေ့နေရပါတယ်။ကျွန်တော်တုဒ္ဒချမ်းသာပါ KNU တမဟာကထိ ंछ ုံနေပြီမှာစက်တင်ဘာလဝက်အတွင်းတိုက်ပွဲပေါင်း120ကျော်ဖြစ်ပွားခဲ့ပြီးစစ်ကောင်စီလက်နက်ကိုင်80တေဆုံးက90ကျော်ဒဏ်ရာရရှိခဲ့ပါတယ်ထအောင်ကတရင်ပေးပို့ထားပါတယ်ရှင် KNU တမဟာကထိ ंछ ုံနေပြီဖြစ်တဲ့ဖာပုံခရိုင်အတွင်းမှာစစ်ကောင်စီတပ်တွေနဲ့ KNL တပ်ဖွဲ့တွေကြားထိတွေ့တိုက်ပွဲတွေနေ့စဉ်ဆိုသလိုဖြစ်ပွားနေတာပါစက်တင်ဘာလဝက်အတွင်းမှာတိုက်ပွဲပေါင်း122ကျင်းဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်ကဗိုလ်ကြီးတဦးအပါအဝင်အရ80တည်ဆုံးတယ်လို့90ကျော်တန်ရာရရှိခဲ့တယ်လို့ KNU မူတော် KI သတင်းနဲ့ပြန်ကြားရေးအဖွဲ့တာဝန်ရှိသူတို့က TVB ကိုပြောပါတယ်။ဒါပြင်စစ်ကောင်စီလက်နက်ကိုင်တွေရဲ့ကားတစ်စီးကိုဖျက်ဆီးနိုင်ခဲ့တယ်လို့စစ်ကောင်စီရဲ့ရိတ်ခါတဲတဲ့မြင်းတွေလည်းတည်ဆုံးတာတွေရှိခဲ့တယ်လို့ဆိုပါတယ်။စစ်ကောင်စီဘက်ကတော့လက်နက်ကြီးနဲ့ရန်တပ်ပစ်ခတ်မှုတွေကိုစက်တင်ဘာလဝက်တွင်အကြိမ်တရာကျော်ပြစ်လုခဲ့ပြီးဒေသခံပြည်သူတွေရဲ့နေအိမ်တွေပျက်စီးခဲ့တယ်လို့စစ်ကောင်စီဘက်ကထောင်းတဲ့မှန်းကြောင့်ပြည်သူတို့လည်းတန်ရာရရှိခဲ့ပါတယ်။ Oh, the pen and pen နဲ့ရစီရအပေါ်မှာရပြီးတော့ဒီနည်းနည်းသုံးမှုမှုအခြေခြေခါပြီးတော့မှတိုက်ဝင်ပြတာမဟုတ်ဘဲနဲ့တကယ်ဟိုပြည်သူတို့ပြင်မထားပြီးတော့ပြည်သူတို့ဟိုတကယ်ပြည်သူတို့ဘောမှာလူခွေစုဖောက်ရကြတယ်လို့ပြောနေတာပေါ့နော် KNU တက်မှာ9နည်းမြေမှာပြီးခဲ့တဲ့ဇူလိုင်လတစ်လအတွင်းတိုက်ပွဲပေါင်း130ကျော်ဩဂုတ်လတစ်လအတွင်း
Taiwan တဲ့မှာလာလာဝတ်အတွင်းမှာတဲ့တိုက်ပွဲပေါင်း130ကျော်ဖြစ်ပွားခဲ့တာကြောင့်တိုက်ပွဲတွေပိုဖြစ်လာတဲ့အနေအထားဖြစ်ပါတယ်အခုလိုတိုက်ပွဲတွေပိုဖြစ်လာတာဟာစစ်ကောင်စီတပ်တွေရဲ့လှုပ်ရှားမှုတွေပိုမှုလှုံ့ဆော်လာတာကြောင့်ဖြစ်ပြီးအခုလိုဆက်လုံနေမယ်ဆိုရင်တော့တိုက်ပွဲတွေပိုပြီးတော့ဆက်ပြေးဖို့အခြေအနေရှိတယ်စက်တင်ဘာလအတွင်းမှာ KNU တပ်မှ9နဲ့တပ်မှ3အစမှာရှိတဲ့စစ်ကောင်စီရဲ့ကဘောတူတပ်စခန်းကိုလည်းတိုက်ခိုက်သိမ်းပိုင်နိုင်ခဲ့ပါတယ်အဲ့ဒီတိုက်ပွဲမှာတော့ KNU ဘက်ကလည်းထိခိုက်ကြဆုံးမှုတချို့ရှိခဲ့တယ်လို့သိရပါတယ်ကျွန်တော်ထပ်အောင်ပါတနင်္လာနေ့တိုင်းဒေသကြီးလောင်းလုံးမြို့နယ်အောက်ရေဖြူကျွရအောင်စုမှာစက်တင်ဘာလ18ရက်မနေ့ပိုင်းကအာနာသိန်းစစ်တပ်ကအသက်မပြည့်သေးတဲ့အမျိုးသမီးငယ်အပါဝင်
ਨਾਰੀ ਲੌ ਯੌ ਸ਼ੀ ਲਾ ਬੀ ਜੇ ਆ ਉਸੂ ਅਟਵੇਂ ਤਨਨ ਨੇ ਲਾਈ ਲੈਂ ਪਿੱਕ ਖੱਤ ਬੀ ਲੰ ਤਵਾ ਲੰ ਲਾ ਰੀ ਹੋਆ ਫਾਂਸੀ ਤਵਾ ਗੇ ਰਾ ਵਾ ਅਪਿੱ ਮੇ ਫਾਂਸੀ ਖੰ ਯਾ ਰੇ ਪੀਦੂ ਰੀ ਹੋ ਅਛੁਕ ਕਾ ਨੇ ਸਿੱਕ ਕੌਂਸੀ ਲੈ ਆਉ ਖੰ ਲੌ ਲੌ ਮਿਓ ਮਾ ਯੇ ਸਖੰ ਹੋ ਖੋ ਸੌਂ ਤਵਾ ਰੇ ਲੋ ਦੇਤਾ ਗਨ ਰੇ ਗਾ ਪਿਓ ਵਾ ਰੇ ਅਨੀ ਨਾ ਗਾ ਕੋ ਇਨ ਗਜੰਗ ਏ ਛੇ ਵਨ ਟਵੇਂ ਚੌਕ ਫੂ ਜੇ ਯਾ ਰੇ ਮਾ ਵਾ ਆਨਾ ਤੈ ਸਿੱਕ ਕੌਂਸੀ ਟੱਫ ਫੇ ਰੇ ਗਾ ਕਿੰ ਬੋ ਵਿ ਪੀ ਲੰ ਤਵਾ ਲੰ ਲਾ ਰੀ ਹੋ ਸੌਂ ਜੀ ਯਾ ਰੇ ਸ਼ੀ ਨੀ ਰੇ ਲੋ ਦੇਤਾ ਗਨ ਰੇ ਗਾ ਪਿਓ ਵਾ ਰੇ မိဘပြည်သူတွေအနေနဲ့အောက်ရည်ပြူကျေးရွာအုပ်စုဘက်ကိုဖျက်ဆီးသွားတာလုံးဝမပြေလည်ကြဖို့ဒီမိုကရေစီအရေးလှုပ်ရှားမှုတပိတ်ကော်မတီဒဝဲခရိုင်ကမြစ်တာရက်ခံအသိပေးထားပါရရှင်မကွေးတိုင်းစလင်းမြို့နယ်ကကျေးရွာတချို့မှာစစ်ကောင်စီတပ်တွေစက်တင်ဘာ18ရက်နေ့မနေ့ပိုင်းကစတင်ဝေရောက်စီးနှင်းရှာဖွေနေတာကြောင့်ဒေသခံတွေတင်းချောင်ထွက်ပြေးနေကြရတယ်လို့သိရပါတယ်စလင်းမြို့နယ်ကငလိုင်းတွင်ကျဲဦးကမုန်းကြုံတဲ့ပါလာကျွေရတွေကဒေသခံတွေတင်းရှောင်နေကြရပြီးအတိမပြုနိုင်သေးတဲ့ကျွေရတွေရှိသေးတယ်လို့ဒေသခံတွေကသိရပါဗျ။စစ်သား100လောက်ရွာထဲဝင်လာပြီးရိုက်နယ်လို့ထွက်ပြေးခဲ့ရသူတွေကတော့တထောင်ချက်တော့နည်းမှမဟုတ်ဘူးလို့ထွက်ပြေးတင်းရှောင်လာသူလူလက်ပိုင်းတို့ကပြောပါဗျ။ပြီးခဲ့တဲ့ရက်အနေငယ်ကလည်းစလင်းမြို့နယ် NLG အလို့အမှုဆောင်ဦးနိုင်လင်းကိုစစ်ကောင်စီတပ်တွေကပြစ်ခတ်တပြက်ခဲ့ပါဗျ။မကွေးတိုင်း25မြို့နယ်အတွင်းကကျွေးရတွေကိုအခုရပိုင်းမှာစစ်ကောင်စီတပ်တွေကနေမြေရှင်းလေးအကြောင်းပြပြီးဝရောက်စင်းချင်းရှာဖွေရိုက်နဲ့ဖမ်းဆီးတာကြောင့်ဒေသခံပြည်သူတွေဘေးလွရာကိုထွက်ပြေးတိမ်းရှောင်နေကြရပါတယ်ရှင်စစ်ကောင်စီတပ်တွေကအရက်သားအယောင်ဆောင်ပြီးရိတ်ခါပို့ဆောင်တာတွေလှုပ်ဆောင်နေတာကြောင့်ပြည်သူတွေအနေနဲ့ကရင်ပြည်နယ်အတွင်းကအဓိကလမ်းမကြီးတွေကိုအသုံးပြုသွားလာရမှာဂရုစိုက်ကြဖို့ KNGF ကသတိပေးထားပါတယ်ချက်အောင်သတင်းပေးပို့ထားပါတယ်မျိုးသားညီညွတ်ရေးအစိုးရကရေးပေါ်အခြေအနေကြေညာပြီးနောက်မှာပဲ KNDP ပြည်နယ်အတွင်းမှာစစ်ကောင်စီဘက်ကစီးရေးလှုပ်ရှားမှုတွေကိုပုံမလှုပ်ဆောင်နေတာပါ။ဒါကြောင့်စစ်ကောင်စီလက်နက်ကိုင်တွေနဲ့ KND အမျိုးသားကာကွယ်ရေးတပ် KNDF KND တပ်မတော် KA ပူးပေါင်းတပ်ဖွဲ့တွေကြားနေတိုင်းဆိုလိုတိတွေ့တိုက်ပွဲတွေဖြစ်ပွားနေပါတယ်။လက်ရှိအချိန်မှာတော့ KND ပြည်နယ်အတွင်းစစ်ကောင်စီဘက်ကရိတ်ခါပို့ဆောင်မှုတွေကိုအရက်သားရောင်ဆောင်ပြီးလှုပ်ဆောင်နေတာကြောင့်ပြည်သူလူထုအနေနဲ့လမ်းမတွေပေါ်သွာလာလှုပ်ရှားမှုတွေကိုသတိပြုဆောင်ရွက်ကြဖို့ KNDF ဘက်ကတိုက်တွန်းပါတယ်။ဆိုကျွန်တော်ပြောပြချင်တာဒီကာလမှာစစ်ကောင်စီကလူထုအဖွဲ့ဆောင်ပြီးတော့သူတို့စတယ်ကိုရိတ်ခါတွေပြန်နေတယ်အဲ့တော့ဆက်ဆောင်လို့လူထုတွေနေနဲ့ဒီကာလမှာပို့ပြီးတော့သတိရှိပြီးတော့တော့မလို့အားမနေကျွန်တော်တို့နာမကြီးကိုအသုံးပြုတာမျိုးတွေဆောင်ရှားဖို့အဲ့ဒါကျွန်တော်တို့စိုက်ဆုံးချင်တဲ့အချက်ပါဟုတ်ကဲ့ KNP နဲ့ဒီမော့ဆိုမျိုးနဲ့6မိုင်ကြီးရွာနီးမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်တွေနဲ့လည်းစက်တင်ဘာ16ရက်နေ့ညပိုင်းနဲ့စက်တင်ဘာ18ရက်နေ့မနက်ပိုင်းတို့မှာထိတွေ့တိုက်ပွဲတွေပြင်းထန်ခဲ့တယ်လို့သိရပါတယ်။တိုက်ပွဲတွေတွင်စစ်ကောင်စီဘက်ကထိခိုက်ဒေဆုံးတာတွေရှိပေမဲ့အရေးအတွက်ကိုတော့အတည်ပြုဖို့ခက်တယ်လို့ KNDF ဘက်ကဆိုပါတယ်။စစ်ကောင်စီဘက်ကလက်နက်ကြီးနဲ့ပစ်ခတ်မှုကြောင့် KND တပ်မတော် KA ရဲ့တပ်ချက်ကြီးတဦးလည်းထဏာရရှိပြီးတော်ရင်စီကံတစ်ခုမှကျဆုံးသွားပြီလို့သိရပါတယ်။စစ်ခွေးတွေကတော့ကျွန်တော်နဲ့ဟိုရဆိုင်တဲ့နေရာမှာသူတို့အများကလက်နက်ကြီးတွေလည်းသုံးနေရှိတော့လေတော့အဲ့ဒီနေ့သုံးတယ်အပြင်ကျွန်တော်ရှိတဲ့နေရာကိုစစ်စစ်ကြီးကြီးကြတယ်ဒါလုပ်ရတဲ့ပုံစံမျိုးကိုလေဆိုတော့ကျွန်တော်တို့သူ့ရဲဘော်တွေဆိုင်ရရဆိုတော့ဆိုတော့လက်နက်ကြီးတွေကြောင့်ပဲဆိုင်ရတာများပါတယ်KNDP နဲ့ရှမ်းပြည်နယ်တောင်ပိုင်း KND ဒေသတွေမှာရှိတဲ့စစ်ကောင်စီလက်နက်ကိုင်တွေကိုတပြီလုံးတိုင်းတာနဲ့စစ်မျက်နှာဖွင့်ပြီးအမြင့်ပြတ်ချိန်မုံမယ်လို့ KND မျိုးသားကာကွယ်ရေးတပ် KNDF ကထုတ်ပြန်ထားသလိုမြေပြင်မှာလည်းတိုက်ပွဲတွေနေ့တိုင်းဖြစ်ပွားနေပါတယ်ကျွန်တော်ထပ်အောင်ပါ
လောက်တော့ရေးတက်ကြွလို့ရှာသူဒေါ်မျိုးမျိုးအေးကိုစစ်ကောင်စီကအင်းစိန်ထောင်ထဲမှာတိုက်ပိတ်ထားပါတယ်ဒီသတင်းကိုတော့သူတာချမ်းသာကပေးပို့ထားပါတယ်ရှင်စစ်ကောင်စီကပုံမှန်ငါငါကကြီးနဲ့ဖမ်းဆီးတရားဆွဲထားတဲ့သွေးစင်းညီညွတ်တော်တမကများဖွဲ့ချုပ်တည်ထောင်သူဒေါ်မျိုးမျိုးအေးဟာအင်းစိန်ထောင်ထဲမှာတိုက်ပိတ်ခံရရတယ်လို့ညှိစက်သူတူကပြောပါတယ် ဆရာနာရှင်စံကျင်တဲ့အလုပ်သမားတွေကိုဥဆောင်ခဲ့လို့ဒေါ်မျိုးမျိုးအေးကိုစစ်ကောင်စီကအေးပရလာလည်းမှဖမ်းဆီးခဲ့တာပါအင်းစိန်ထောင်ကိုစစ်ကောင်စီကကိုဗစ်ကြောင့်လော့ဒေါင်းချထားတာကြောင့်မိသားစုတွေဟာအဖမ်းခံရသူတွေနဲ့ဆက်သွယ်ပြတ်နေခဲ့ပါတယ်စက်တင်ဘာ19ရက်နေ့ကထောင်တွင်းရုံတို့တွေရှိတယ်ဆိုပြီးတင်ကြားတဲ့အတွက်သွားရောက်ဆောင်ရမ်းရမှာဒေါ်မျိုးမျိုးအေးကိုတိုက်ပိတ်ထားတယ်
လက်ရှိအချိန်ကြီးမြန်မာနိုင်ငံလုံးဆိုင်ရာအလုပ်သမားသမဂ္ဂများအဖွဲ့ချုပ် CDUM အဖွဲ့ဝင်14ယောက်နဲ့မြန်မာနိုင်ငံစက်မှုလုပ်မှုနဲ့ဝန်ဆောင်မှုလုပ်ငန်းပေါင်းစုံအလုပ်သမားသမဂ္ဂများအဖွဲ့ချုပ် MICS TUSF ရဲ့အတွင်းမှုချုပ်ကိုတက်နေအောင်တို့ကိုလည်းစစ်ကောင်စီကဖမ်းဆီးထားပါတယ်။တခြားအလုပ်သမားကြီးတကြွလှုပ်ရှားသူတွေကိုလည်းစစ်ကောင်စီကချိန်ချောင်းနေတာကြောင့်ထွက်ပြေးတိမ်းရှောင်နေကြရပါတယ်။ဒုံမျိုးမျိုးရေးပါဝင်အလုတ္တမအရေးဆောင်ရွက်သူတွေကိုဖမ်းဆီးတာချင်းချောက်တာတွေကိုအပြင်းထန်ရှုံချတယ်လို့အလုတ္တမအရေးတကြွလှုပ်ရှားသူတယောက်ကပြောဆိုပါတယ်။အာနာဆက်သိပြီးတဲ့အဲဒီလမ်းကိုဆက်ထွက်လာတာကအလုတ္တမစုပါရတာ။အာဆက်ထွက်တဲ့အချိန်မှာတော့အလုတ္တမစုပါတယ်။အဲကြောင့်နေနေတော့တော့တော့အလုတ္တမစုပါတယ်။အဲကြောင့်အင်အားအများစုနဲ့ထွက်တာလည်းအလုတ္တမစုပါတယ်။ဘာလို့ကတော့အဲဒီကျွန်တော်နိုင်ငံမှာလည်းအင်အားကြီးဆုံးကအခြေခံလူတန်းစားလူတွေပါလို့ပဲရှိ။အဲ့တော့အလုံသမားတို့ကိုထိန်းနိုင်လို့ရှိရင်အဲတော့ဒီအာနာတင်ရေးရပို့ပြီးတော့ဟိုခိုင်ပါတော့ဗျာသူတို့စိတ်ကူးရှိမှလည်းတော့ထင်တော့အဲကြောင့်အလုံသမားရင်းလှောက်ရှားတဲ့လူတွေအလုံသမားဖွဲ့စည်းတွေကိုသူမတရားသိနေကြညာတယ်ဖမ်းဆီးရတယ်လို့လည်းအဲ့ဒါလည်းမဟုတ်ဘူးဗျာဟိုအလုံသမားရင်းလှောက်တဲ့လူတွေအရင်နောက်ဆက်ရုံထဲမှာရှိတဲ့တမကအဖွဲ့ဝင်တွေစဖမ်းဆီးရတယ်လို့လားအဲ့ဒါဒါတမင်ကတတ်တယ်ဗျာသူတို့အာနာတင်ရေးအလုံသမားအောင်ကြောင့်မို့ထပ်မဖြစ်လာရည်သူတို့အာဖမ်းဆီးရတယ်လို့ကျွန်တော်နေတယ်ဆရာနာသိမိနောက်ပိုင်းဒုံမျိုးမျိုးရေးအလုတ္တမအဖွဲ့ခေါင်းဆောင်တွေထဲမှာအရင်ဆုံးဖမ်းခံခဲ့ရသူဖြစ်ပါတယ်။အလုတ္တမရေးဆောင်နေသူတွေကိုဖမ်းဆီးကြားဆွဲအနိုင်ကျင့်နေတာတွေနဲ့ပတ်သက်ပြီးအပြည်ပြည်ဆိုင်ရာအလုတ္တမအဖွဲ့ချုပ် ILO ကအကူအညီပေးစီခြင်းနဲ့လို့တက်ကြွလှုပ်ရှားသူတွေကပြောပါတယ်။အလုတ္တမရေးဆောင်ရွက်သူတွေကိုဖမ်းဆီးတာတွေကြောင့်အခြေခံလုပ်သားတွေဟာလုပ်ငန်းခွင်အတွင်းတရားမဲ့ပြုကျင့်တာတွေနဲ့ပုံမှုကြုံတွေ့လာရတယ်လို့စက်ရုံလုပ်သားတချို့ကပြောဆိုကြပါတယ်။ကျွန်တော်တုဒ္ဒချမ်းသာပါ။ထိုင်းလူ위သုံးတန်းကိုအားဖြင့် booster covid ကာကွယ်ဆေးထပ်မံထိုးနှံပေးသွားမယ်လို့ covid-19 အခြေအနေစီမံကွက်ကဲရေးစင်တာ CCFA ကပြောပါရယ်ဒီအစီအစဉ်ကိုတော့လာမယ့် September 24ရက်မှာစတင်မှာဖြစ်ပြီးထိုင်းပြည်သူ့ကျန်းမာရေးဝန်ကြီးဌာနအတည်ပြုချက်နဲ့ထိုးနှံပေးသွားမှာဖြစ်တယ်လို့ပြောပါရယ်အားဖြင့် booster covid-19 ကာကွယ်ဆေးထိုးနှံပေးသွားမယ်လူရည်သုံးတန်းကတော့ပြီးခဲ့တဲ့ match လာကနေမေလာအတွင်းစင်နိုဗက်စ်ကာကွယ်ဆေးအပြည့်အဝထိုးနှံထားပေးသူတွေဖြစ်တယ်လို့ဇွန်လကနေဇူလိုင်လအတွင်းကာကွယ်ဆေးအပြည့်အဝထိုးနှံထားပေးသူတွေအတွက်တော့အားဖြင့် booster ထိုးနှံနိုင်မဲ့ရက်အတိအကျကိုမတတ်မရသေးဘူးလို့ CCFA ရဲ့ပြောရေးဆိုခွင့်ရဒေါက်တာအဖီစမိုင်းစီရန်ရန်ဆန်ကပြောပါရယ်ထိုင်းနိုင်ငံမှာတော့ COVID-19 ကပ်ရောဂါကြောင့်ထိခိုက်နစ်နာခဲ့တဲ့ခရီးသွားခန္ဓာကိုပြန်လည်နှလန်ထူနိုင်ဖို့ကြိုးပမ်းနေပြီးလာမယ့်အောက်တိုဘာလထဲမှာတော့ကမ္ဘာလက်ခရီးသွားတွေဝေရောက်ခွင့်နဲ့အတူစာတင်ကျောင်းတွေကိုလည်းနိုဝင်ဘာမှာပြန်လည်ဖွင့်လှစ်နိုင်ဖို့ပြင်ဆင်နေတာဖြစ်ပါတယ်။နိုင်ငံတော်မှာတော့လက်ရှိအခြေအနေ COVID-19 ရောဂါကူးစက်ခံထားရသူအရေအတွက်ဟာတသက်သမ4000ကျော်နဲ့တည်ဆုံးသူပေါင်း15000ကျော်လာခဲ့ပြီဖြစ်ကအာဆီယံနိုင်ငံတွေရဲ့ရောဂါကူးစက်မှုအမြင့်ဆုံးထိပ်တန်း5နိုင်ငံထဲမှာပါဝင်နေပါတယ်။COVID-19 ကပ်ဘေးကြောင့်ကာလရှည်ကြာပိတ်ထားခဲ့ရတဲ့အင်ဒိုနီးရှားနိုင်ငံကနာမည်ကျော်ဘာလီကျွန်းအပါအဝင်တခြားနေရာတွေကိုအခုလကိုအောက်တိုဘာလထဲမှာပြန်လည်ဖွင့်လှစ်သွားဖို့စီစဉ်နေတယ်လို့အစိုးရအဖွဲ့ဝန်ကြီးလူဟက်ပန်ချိုင်တန်ကပြောပါရယ်နိုင်ငံတွေ COVID-19 ရောဂါကူးစက်မှုနှုန်းတိတိတသားရောကျလာချိန်မှာခုလိုပြန်လည်ဖွင့်လှစ်ဖို့ရည်ရွယ်တာဖြစ်ပြီးအင်ဒိုနီးရှားနိုင်ငံတွေနဲ့နေဆက်ဒေသတွေကိုလည်းမျိုးဗီဇ Gold Data COVID-19 ရောဂါပြန့်နှံ့မှုအနေနဲ့ကြောင့်တရီကြီးကြီးထားကပြန်လည်ဖွင့်လှစ်နိုင်ဖို့ပြင်ဆင်နေတာဖြစ်ပါတယ်။ပြည်ထောင်စုကြောင့်လည်းရင်းနှီးမြှုပ်နှံမှုဝန်ကြီးဌာနဝန်ကြီးလူဟက်ကပြီးခဲ့တဲ့ဇူလိုင်လလယ်က COVID-19 ရောဂါကူးစက်မှုနှုန်းဟာအမြင့်ဆုံးအထိရရှိခဲ့ပြီးအခုချိန်မှာတော့နေ့စဉ်ကူးစက်မှုနှုန်းက 94.500 ခန့်တို့ထိရောကျလာခဲ့တယ်လို့ပြောပါတယ်။တောင်ကိုရီးယား၊ဂျပန်၊စင်ကာပူနဲ့နယူးဇီလန်နိုင်ငံတွေမှာ COVID-19 ရောဂါကူးစက်မှုနှုန်းရောကျလာတာနဲ့အမျှအစိုးရကနိုင်ငံခြားခရီးသွားတွေကိုဝင်ရောက်ခွင့်လက်ခံဖို့ပြင်ဆင်နေကြတယ်လို့သူကပြောပါရယ်
အာဆီယံဒေသတွင်းနိုင်ငံတွေထဲမှာတော့မလေးရှားနိုင်ငံကလန်ကာဝီကျွန်းကိုအခုတရင်တစ်ပတ်ချဲမှာပြန်လည်ဖွင့်လှစ်ခဲ့ပြီးထိုင်းရဲ့နာမည်ကျော်ဖူကတ်ကျွန်းကိုတော့ပြီးခဲ့တဲ့ဇူလိုင်လ၁ရက်နေ့ကနိုင်ငံခြားသားခရီးသွားတွေအတွက်ဖွင့်လှစ်ခဲ့တာဖြစ်ကဗီယက်နမ်နိုင်ငံဖူကတ်ကျွန်းကိုလည်းမကြာခဲ့မှာဖွင့်လှစ်ဖို့ပြင်ဆင်နေတာပါအာဆီယံဒေသတွင်းနိုင်ငံတွေရဲ့ COVID-19 ရောဂါကူးစက်ခံရမှုနှုန်းမြင့်တက်နေပေမဲ့သေဆုံးမှုနှုန်းကတော့ပြောကြလာခဲ့တယ်လို့ထိုင်းနိုင်ငံကတော့ Nation သတင်းမှာဖော်ပြပါရယ်။ပြီးခဲ့တဲ့24နာရီအတွင်း COVID-19 ရောဂါကူးစက်ခံရပြီးသေဆုံးသူအရေအတွက်ဟာအာဆီယံဒေသအတွင်း1345ယောက်ရှိခဲ့ပြီးအရင်နေ့ကသေဆုံးမှုစုစုပေါင်း1460ထက်ပိုပြီးတော့လျော့နေလာခဲ့တာပါ။ရောဂါကူးစက်ခံရသူအရေအတွက်ကတော့82,000ယောက်နဲ့အရင်လေးက9,100ကျော်တက်ပို့ပြီးတော့မြင့်တက်လာနေတယ်လို့ဆိုပါရယ်လက်တလောအချိန်ထိအာဆီယံဒေသတွင်း COVID-19 ရောဂါကူးစက်ခံရသူစုစုပေါင်း 17,330 ကျော်နဲ့သေဆုံးသူစုစုပေါင်း 24,912 ယောက်ထိရှိလာခဲ့ပြီဖြစ်ပါတယ်ပြင်သစ်အစိုးရကအမေရိကန်နဲ့အော်စတြေးလျရှိတန်တပတ်တွေကိုပြန်ပြီးခေါ်ယူဖို့ဆုံးဖြတ်ခဲ့တယ်လို့စက်တင်ဘာလ18ရက်တောက်ကြနေ့မှာပြောပါရယ်American ပြည်ထောင်တဲ့ Australia နိုင်ငံတွေရဲ့မဟာမိတ်ဖွဲ့မှုကိုတုံ့ပြန်တဲ့အနေနဲ့သူတပ်သားတွေကိုပြန်ခေါ်လာလို့လဲ media တွေမှာဖော်ပြပါရယ် American နဲ့ပြည်ထောင်တို့ကပြည်သက်သမ္မတကိုတိုင်ပင်ဆွေးနွေးခြင်းမရှိဘဲ Australia ကို nuclear ရေဟုတ်သင်္ဘောတွေကိုညီပွဲယူပေးဖို့ Biden ရဲ့ကြေညာချက်ကိုတုံ့ပြန်လာလို့လဲဆိုရယ်ပြည်သက်သမ္မတရဲ့တောင်းဆိုချက်အရ American ဆိုင်ရာပြည်သက်သမ္မတ Philip Anthony နဲ့ကမ္ဘာရာမှာခန့်အပ်ထားတဲ့သူရဲ့လုံဖို့ဂိုင်ဘက်တွေကိုပါရီကိုပြန်ကွက်ထားတယ်လို့ပြည်သစ်တန်ရိုးရဲ့ Twitter ကလည်းရေးသားထားပါတယ်။တိုကျိုမာရသွန်ကိုနောက်နှစ်မတ်လအထိနောက်ဆုံးလိုက်တဲ့အကြောင်းကိုတိုကျိုမာရသွန် Foundation က website ကနေကြေညာလိုက်ပါတယ်။လက်ရှိ COVID ကြောင့်နိုင်ငံတော်အရေးပေါ်အခြေအနေကြေညာထားရတဲ့အတွက်2020အထိနောက်ဆုံးလိုက်ရတာလို့ဆိုပါတယ်။တိုကျိုမာရသွန်ကိုအောက်တိုဘာလ18ရက်နေ့မှာကျင်းပဖို့စီစဉ်ထားတာပါ။အခုလိုနောက်ဆုံးလိုက်ရတဲ့အတွက်အကစားသမားတွေကိုအပြည့်ပြိုင်ပွဲကျင်းပရေးနဲ့ညွှန်ကြားရေးမှူးကတောင်းပန်တဲ့အကြောင်းကြိုတို့သတင်းမှာဖော်ပြပါရယ်မာရသွန်ကိုဒီတစ်ခါနောက်ဆုတ်တာပါဆိုရင်နှစ်နှစ်ဆက်တိုက်ဖြစ်ပါရယ်ဒီဗီဗီရမင်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပါအားလုံးကိုကျေးဇူးတင်ပါတယ်ကျွန်မနေပါရှင်